ဒီဗီဒီယိုလေးကတော့ဒါအခုမှစတင်ပြီးတော့အင်္ဂလိပ်စာလေ့လာမယ့်သူတွေအတွက်ကိုပေါ့ပပဖန်တီးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်။ဒါတယောက်စပြီးတွေ့တဲ့အခါမှာဘယ်ရလာသလဲတွေ့ရတာဝမ်းသာပါတယ်အစရှိသဖြင့်ပေါ့နော်တယောက်ဒါမိတ်ဆက်တဲ့ဗီဒီယိုလေးပဲဖြစ်ပါတယ်။ဒီဗီဒီယိုကိုဘယ်လိုမျိုးပေါ့ practice လုပ်သွားမလဲဆိုတဲ့အခါကိုရှင်းပြပေးသွားပါမယ်။ပထမဆုံးအနေနဲ့ဗီဒီယိုထဲမှာဆိုရင်ဒီအင်္ဂလိပ်စလုံးလေးတွေပါမယ်။အဲ့ဒါအောက်မှာစလုံးအဆောင်လေးနဲ့ပြထားတာကတော့ဒါသူ့ရဲ့အတန်ထွက်ဖြစ်ပါတယ်။နောက်ကတော့အောက်ကတော့သူ့ရဲ့မြန်မာလိုအဓိပ္ပာယ်ဖြစ်ပါတယ်။နောက်တစ်ခုကဒီဗီဒီယိုထဲမှာဆိုရင်အနီရောင်လေးတွေနဲ့ဖော်ပြထားတဲ့စကားလုံးလေးတွေပါမယ်။အဲ့ဒီစကားလုံးလေးတွေကြတော့အဲ့နေရာမှာအခြားစကားလုံးအစားထိုးပြီးလို့ပြောလို့ရတဲ့စကားလုံးလေးတွေဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့ကျွန်မကကြတော့ဒီဗီဒီယိုကိုပထမဆုံးအနေနဲ့အင်္ဂလိပ်ဆိုစကားလုံးရဲ့အတန်ထွက်ရဲ့မြန်မာလိုရဲ့ရှင်းပြပေးမယ်။နောက်တစ်ခေါက်ကကြတော့ကျွန်မကအင်္ဂလိပ်လိုပြောပေးမယ်။နောက်ကနေဒါလိုက်ဆိုခြင်းတဲ့လူတွေဆိုလို့ရအောင်ပေါ့။နောက်တစ်ခုကကြတော့ကျွန်မကဒီမှာဆိုရင်လူ2ယောက်ပေါ့နော်။လူ2ယောက်က A နဲ့ B ဆိုပြီးပေးထားတယ်။ပေးထားတဲ့အတွက်ကြောင့်ကျွန်မ A နေရာမှာစကားပြောမယ် B နေရာမှာအခုကြည့်ရှုသူတွေက B နေရာကနေပြောကြည့်ပေါ့နော်။နောက်တစ်ခုကျွန်မ B နေရာကနေနေပေးမယ်ကြည့်ရှုသူတွေက A နေရာကနေပြောကြည့်နော်။အဲ့တော့ကဲစရအောင်။ဒီမှာဆိုရင် basic စကားပြောလေးဖြစ်တဲ့အတွက်ကြောင့်ဆက်စဦးဆုံးတယောက်မိတ်ဆက်တာလေးပေါ့။ကဲအမှ2ယောက်တွေ့နေပြီ။တွေ့တဲ့အခါမှာ hello ဆိုပြီးတော့ပြောလိုက်တယ်။အဲ့မှာအဲ့ဒါကဒါတယောက်မိတ်ဆက်ကြတာပေါ့နော်။အဲ့လိုပြောတဲ့အခါမှာ B က hi ဆိုပြီးတော့ဒါပြန်ပြောပေးလိုက်တယ်။နောက်တစ်ချက်ကကြတော့တွေ့ကြပြီဆိုရင် how are you အဲ့မှာကျွန်မမြန်မာလိုသူ့ရဲ့အတန်ထွက်ကိုရေးပေးထားတယ်။ how are you နေကောင်းလားနေကောင်းလားဆိုတဲ့ဟာကို B ကပြန်ပြောတယ် I'm good ကောင်းပါတယ် how are you မင်းရောဘယ်လိုလဲအဲ့တဲ့အခါမှာ A ကပြန်ပြောတယ် good ကောင်းပါတယ် do you speak English မင်းအင်္ဂလိပ်စကားပြောတတ်လားအဲ့ဒီမှာဆိုရင်ကျွန်မ English ဆိုတဲ့စကားလုံးလေးကိုနေထားတယ်ဒီနေရာမှာ Chinese is ဒါမှမဟုတ်ရင် Russian မိမိနှစ်သက်တဲ့ဟာကို Korean စရှိတဲ့ဖြစ်ပေါ်တစ်ခုခုကိုထည့်ပြီးလို့ပြောလို့ရတဲ့နေရာလေးဖြစ်တယ်အဲ့တော့ B ကပြန်ပြောတယ် a little နည်းနည်းပြောတတ်တယ် are you American မင်းက American လားအဲ့နေရာမှာ American ဆိုတဲ့နေရာမှာမိမိနှစ်သက်တဲ့နိုင်ငံသားနာမည်ကိုထည့်ပြီးတော့သုံးလို့ရပါတယ် yes ဟုတ်ပါတယ် where are you from မင်းဘယ်ကနေလာတာလဲတဲ့ I'm from California ငါက California လာတာပါအဲ့မှာအနီရောင်လေးနဲ့ပြထားလဲ California ဆိုတဲ့နေရာမှာမိမိနှစ်သက်တဲ့နိုင်ငံကိုထည့်ပြီးတော့သုံးလို့ရပါတယ် B ကဘာပဲပြောဆိုတွေ့ရတာဝမ်းသာပါတယ်ဆိုတော့ nice to meet you တွေ့ရတာဝမ်းသာပါတယ်အဲ့တော့ A ကပြန်ပြောတယ် nice to meet you too ငါလည်းမင်းကိုတွေ့ရတာဝမ်းသာပါတယ်ဆိုပြီးတော့ဒါပြောသွားတာဖြစ်ပါတယ်ဒါကျွန်မရှင်းပြတဲ့အပိုင်းပေါ့အခုကျွန်မကအတန်အတွက်ကိုထပ်ပြပေးမယ်နော် hello hi how are you how are you I'm good how are you I'm good how are you good do you speak English good do you speak English a little are you American a little are you American yes yes where are you from where are you from I'm from California I'm from California nice to meet you nice to meet you nice to meet you too nice to meet you too ကဲအခုကျွန်မက A နေရာမှာနေမယ်ကြည့်ရတဲ့လူတွေက B နေရာကနေပြောကြည့်ကြမယ်နော် hello how are you good do you speak English yes I'm from California nice to meet you too ဒီတစ်ခါမှာတော့ကျွန်မက B နေရာမှာနေမယ်ကြည့်ရတဲ့သူတွေက A နေရာကနေပြောကြည့်မယ်နော်ကဲစမယ် Hi I'm good how are you a little are you American where are you from nice to meet you ကဲဒါဆိုရင်ဒီဗီဒီယိုလေးကတော့ဒါ short video လေးပဲဒီဗီဒီယိုကနေဒါမိမိအတွက်ကိုအထိုက်လျောက်အထောက်ပံ့ဖြစ်မယ်လို့ယူဆပါတယ်နောက်ထပ်လည်းဒီလို basic video လေးတွေပဲတစ်ဆင့်ချင်း level တစ်ခုချင်းလိုက်ဒါဗီဒီယိုလေးတွေကိုတင်ပြပေးသွားပါမယ်နော်